မင်္ဂလာပါ Amanda Fox ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက် lesson မှာလည်းကျွန်တော်တို့ graphic designer တွေနဲ့ကျွန်တော်တို့ videography သမားတွေအတွက်ပေါ့ color ဘယ်လိုရွေးရမလဲဆိုတာအခက်အခဲဖြစ်နေတဲ့လူတွေအတွက်ကျွန်တော် color နဲ့ပတ်သက်ပြီးတော့အသုံးပြုလို့အဆင်ပြေတဲ့ website link လေးကျွန်တော် share ပေးသွားမှာဖြစ်ပါတယ်ဟုတ်ပြီပထမဦးဆုံးမြင်ရတဲ့ website လေးကတော့ Colors လို့ခေါ်တဲ့ website လေးဖြစ်တယ်ဟုတ်ပြီအဲ့ဒီ Color ဆိုတဲ့ website လေးရဲ့ highlight ကကြတော့သူကဒီမှာရှိတဲ့ color လေးတွေကိုကျွန်တော်တို့ကိုလိုအပ်တယ်လို့ယူသုံးလို့ရတယ်အဲ့ဒီအပြင်ကျွန်တော်တို့ကတချို့ color တွေကို random အနေနဲ့သုံးလို့ရတယ်ဥပမာအခုကျွန်တော်ဒီတိုင်းလေးထားထားမယ်เนาะ keyboard ကနေ space bar လေးဖိလိုက်မယ်ဆိုရင်သူကဒီမှာတွေ့လား color လေး random ပြောင်းနေတာ space bar ကိုတစ်ချက်ချင်းစီနှိပ်သွားလို့ရတယ်ဟုတ်ပြီကိုကဘယ် color သုံးလို့ဘယ် color နဲ့သုံးရမှမသိဘူးပေါ့ဟုတ်ပြီเนาะ color တစ်ခုမှခေါင်းထဲမှာမရှိဘူးဆိုရင်ကိုယ့်ရဲ့ design ကိုခေါင်းထဲမှာထားပြီးတော့ဒီမှာရှိတဲ့ဒီ Color ဆိုတဲ့ website လေးကနေ space bar လေးနှိပ်သွားပြီးတော့ color ကိုရွေးလို့ရတယ်ဥပမာအခုကျွန်တော်တို့ကပေါ့ okay ဒီမှာဒီ color ထဲမှာကျွန်တော်တို့ကဒီပထမဆုံး color လေးကိုကြိုက်တယ်ကျန်တဲ့ color လေးကိုမကြိုက်သေးဘူး okay ဒါဆိုပထမဆုံး color လေးဒီမှာ lock icon လေးရှိတယ်တွေ့လားအဲ့ဒီ lock icon လေးကိုတစ်ချက်နှိပ်လိုက် okay ပြီးတော့ space bar နှိပ်မယ်ကျန်တဲ့ကောင်လေးပြောင်းသွားမယ်ဟုတ်ပြီဒီကောင်လေးကြိုက်တယ်ဒီလိုနှိပ်လိုက်မယ်အဲ့လိုမျိုးကျွန်တော်တို့က lock ခတ်ပြီးတော့ကိုကြိုက်တဲ့ color အမျိုးအစားကိုဒီမှာရွေးသွားလို့ရတယ်ဟုတ်ပြီအဲ့ဒီအပြင်ကျွန်တော်တို့ဒီမှာဘာတွေလုပ်လို့ရသေးလဲဆိုရင်ကျွန်တော်တို့ဒီအပြင်မှာရှိတဲ့ဓာတ်ပုံတွေပေါ့ JPEG ဖုန်းဖြစ်ဖြစ်တခြား image file တစ်ခုခုကနေ color ကို extract ထုတ်လို့ရတယ်ဟုတ်ပြီဒီမှာကျွန်တော် camera icon လေးရှိတယ်တွေ့လားပေါ်မှာအခုအဲ့ဒီ camera icon လေးကိုနှိပ်ပြီးတော့ကျွန်တော်တို့ရဲ့ဒီဓာတ်ပုံ file ကို import လုပ်လိုက်မယ်okay အခုကျွန်တော်တို့ဒီပုံလေးကို import လုပ်လိုက်မယ်ဒီမှာတွေ့လားဒါဆိုရင်အခုကျွန်တော်တို့ဒီဓာတ်ပုံပေါ်မှာကြည့်ပြီးတော့ဒီဓာတ်ပုံမှာသုံးထားတဲ့သူ color လေးကိုဒီမှာသူရွေးထုတ်ပေးသွားတယ်ဟုတ်ပြီဒါဆိုရင် color 5ခုတကယ်လို့ကိုက5ခုနဲ့လိုချင်တယ်ဆိုရင်ဒီမှာရှိတဲ့ plus sign လေးထည့်သွားလို့ရတယ်ဒါဆိုရင်သူကဒီမှာဘယ်နာကနေ color ယူထားတာလဲဆိုတာကသူဒီမှာပြောပေးလိမ့်မယ်ဟုတ်ပြီနော်ပြီးသွားပြီဆိုရင် next နှိပ်ပြီးတော့ကျွန်တော်ဒီမှာ open in the generator ဆိုပြီးနှိပ်လိုက်မယ်ဆိုရင်အဲ့ဒီ color တွေအကုန်လုံးကဒီထဲမှာဝင်သွားလိမ့်မယ်ဝင်သွားပြီဆိုကျွန်တော်တို့က Photoshop AI တွေကိုဘယ်လိုထည့်မလဲဆိုရင်ဒီမှာ copy hash ဆိုတဲ့ကောင်လေးရှိတယ်တွေ့လားအဲ့ဒီ copy hash ဆိုတဲ့ကောင်လေး copy ယူဒါမှမဟုတ်ဒီ code လေးကိုကျွန်တော်တို့ယူပြီးတော့ကျွန်တော်တို့ရဲ့ဒီ Photoshop AI software တွေထဲမှာသွားထည့်ပြီးတော့အသုံးပြုလို့ရတယ်ဟုတ်ပြီနော်အဲ့ဒီ color ထည့်နည်းလေးကလူတိုင်းသိပြီးသားဖြစ်တဲ့အတွက်ကျွန်တော်အဲ့ဒီကောင်လေးတွေကိုမပြောပြတော့ပါဘူး okay ဒါကကြတော့ဒီမှာရှိတဲ့ color code ကိုတိုက်ရိုက်ယူသွားလို့ရတဲ့ website လေးဖြစ်တယ်ဒီ website လေးမှာကျွန်တော်တခြား feature လေးလည်းအများကြီးရှိတယ်ဟုတ်ပြီနော်နည်းနည်းလေးလာကြည့်ပေါ့ဒီ website လေးကိုဒီကောင်ကကျတော့ premium feature သုံးမယ်ဆိုရင်တော့သူက premium feature အတွက်တက် feature တွေရှိသေးတယ် okay နော်စိတ်ဝင်စားတယ်ဆိုတော့ဒီ website လေးကတော်တော် color နဲ့ပတ်သက်ပြီးတော့ကောင်းမွန်တဲ့ website လေးဖြစ်တဲ့အတွက် try ကြည့်လို့ရတယ် okay နောက်တစ်ခု website လေးဒီ Adobe Color နဲ့ကျွန်တော်တို့ Adobe Color ပေါ့ဟုတ်ပြီနော် Adobe Color တို့ဘာလို့ကနည်းနည်းခက်ဆင်ဆင်လေးတွေဟုတ်ပြီဒီ Adobe Color မှာဆိုရင်ကျွန်တော်တို့က gradient ဆိုရင် gradient color လေးကျွန်တော်တို့ကအသုံးပြုလို့ရတယ်ဒါဆိုရင်ဒါဆိုရင်ကျွန်တော်တို့ဒီမှာ gradient color type လေးဟုတ်ပြီနော်အဲ့ဒီ gradient color type လေးကိုကျွန်တော်တို့ကကိုယ်အသုံးပြုခြင်းတဲ့ဟာလေးကိုအဆက်လေး30ကိုနှိပ်ပြီးတော့ download ဆွဲလိုက်ရင်ရတယ်ဟုတ်ပြီနော်နားကြည့်မယ် okay download ဆွဲပြီးနှိပ်လိုက်ပြီဆိုရင်သူကဒီမှာ default sign နဲ့လုပ်မှာလား transparent background နဲ့လုပ်မှာလားဟုတ်ပြီဒါမှာ format ကိုပဲ format နဲ့ယူမလို့ SVG format နဲ့ယူမလားလုပ်လို့ရတယ်ဟုတ်ပြီနော် okay အခုကျွန်တော်တို့ JPEG format နဲ့ယူမယ်ဆိုရင် JPEG ကိုနှိပ်ပြီးတော့ download နှိပ်လိုက်မယ်ဒါဆိုရင်သူကဒီမှာအဲ့ဒီ gradient file လေးကဒီပေါ်လေးကျသွားလိမ့်မယ်တွေ့နော်ဒီမှာကျွန်တော်တို့ code တွေလည်းပါတယ် hash code တွေလည်းပါတယ် CMYK အတွက်လည်းဒီမှာက code တွေပါတယ်ဒါကိုကျွန်တော်တို့က Photoshop AI ထဲမှာ import လုပ်ပြီးတော့ eyedropper tool လေးနဲ့ထောက်ပြီးအသုံးပြုလိုက်အောင်မယ်နားလည်မယ်နော် okay ဒီ website လေးကကျတော့ကျွန်တော်တို့ gradient သုံးမဲ့လူတွေအတွက်ဒီ website လေးကတောင်းရလာတဲ့အဆင်ပြေတယ် okay ဒီမှာဆိုရင်ကျွန်တော်တို့ကဘာတွေရှိသေးလဲဆိုရင်ဒီမှာ color and illustration ဆိုတဲ့ကောင်လေးရှိတယ်အဲ့ဒီကောင်လေးဆိုရင်သူကဒီ Adobe Color မှာဆွဲထားတဲ့ပုံလေးတွေပေါ့ဟုတ်ပြီနော်အဲ့ဒီပုံလေးတွေနဲ့ဒီပုံမှာသုံးထားတဲ့ color လေးတွေကိုသူပြပေးထားတယ်ကျွန်တော် inspiration design inspiration ယူခြင်းလဲဆိုလဲဒီ website မှာယူပြီးဒီမှာပုံဆွဲကြည့်လို့ရတယ်ဟုတ်ပြီနော် okay တခြား feature တွေလည်းအများကြီးရှိပါသေးတယ် try ကြည့်ပါဟုတ်ပြီနော်သူကဒီမှာ search bar လေးလည်းရှိရဲ search bar လေးပေါ်မှာရိုက်ရှာပြီးတော့လည်းရှာကြည့်လို့ရသေးတယ်ကျွန်တော်အသေးစိတ်တော့မပြောပြတော့ပါဘူး okay နောက်တစ်ခု color space ဆိုတဲ့ကောင်လေးဒီ color space ဆိုတဲ့ကောင်လေးကကြတော့ကျွန်တော်တို့ကကိုက color တစ်ခုကိုခေါင်းထဲမှာရှိတယ်အဲ့ဒီ color နဲ့ဘယ်ကောင်လိုက်မလဲဆိုတာမသိဘူး
ဟုတ်အဲ့လိုအခါမျိုးမှာဆိုကျွန်တော်တို့ကဒီမှာရှိတဲ့ my color space ဆိုတဲ့ website လေးကိုသုံးလို့ရတယ်ဟုတ်ပြီနော်အခုကျွန်တော်တို့ဒီမှာ okay ဒီ color လေးကို copy ယူလိုက်မယ်ဟုတ်ပြီနော် copy ယူပြီးသွားဆိုကျွန်တော်တို့ကဒီ color space ကိုသွားပြီးတော့ဒီကောက်နေရာမှာ paste လုပ်လိုက်မယ်ဟုတ်ပြီနော်ပြီးသွားရင် generate နေလိုက်မယ်ဒါဆိုရင်သူကအဲ့ဒီ color နဲ့ပတ်သက်ပြီးတော့သူနဲ့ light မဲ့ color လေးသူဒီမှာပြပေးထားတယ် generate gradient mesh gradient spot ဟုတ်ပြီနော် twist spot ပြီးသွားပြန် classy cube အဲ့လိုမျိုး color မျိုးစားတွေကိုကဒီမှာလိုက်ရှာကြည့်လို့ရတယ်ဟုတ်ပြီဒါဆိုရင် meshing လို့ဒီမှာရှိတဲ့ကောင်လေးလေးဆိုရင်ဒီ color group 5ခုလုံးသုံးမယ်ဆိုရင်ကိုယ့်ရဲ့ design အဆင်ပြေတယ်ဆိုရင်ဒီမှာရှိတဲ့ code လေးတွေကို copy ယူပြီးတော့ကျွန်တော် Photoshop AI ရဲ့ color wheel မှာသွားပြီးထည့်သုံးလိုက်အောင်ပဲအရန်လွယ်ပါတယ်ဒီကောင်လေးရတယ်ဟုတ်ပြီနော်ဒီကောင်လေးကကျတော့ color code တစ်ခုထည့်ပြီးတော့ရိုက်ရှာမယ်ရိုးရိုး color panel ဆိုရင်သူကဒီကောင်လေးကိုနှိပ်လို့ရတယ် gradient export လုပ်ရှင်တယ်ဆိုရင် gradient ဆိုတဲ့ကောင်လေးကိုနှိပ်ဒါဆိုရင်သူက gradient အတွက် color နှစ်ခုထည့်ပေးပြီးတော့သူက gradient ပြပေးလိမ့်မယ်ဟုတ်ပြီအခုကျွန်တော်ဒီမှာ default အနေနဲ့ရှိတဲ့ကောင်လေးနှစ်ခုရှိတယ်ဒါကိုကျွန်တော်တို့ generate နှိပ်လိုက်မယ်โอเคဒီမှာပြပေးထားတယ်တွေ့လားဒီဘက်နှစ်ခုမှာဒါမှာပြထားတဲ့မြားလေးတွေကကျတော့ကျွန်တော် gradient ကိုဘယ်လို angle နဲ့သွားမလဲဆိုတာကိုသူပြပေးထားတာဒီမှာတော့တစ်စောင်းလေးသွားမယ်ဒီပုံစံမျိုးလေးတွေပေါ့ဟုတ်ပြီနော် try ကြည့်လို့ရတယ်โอเคနောက်တစ် website လေးကကျတော့ဒီ color kit ဆိုတဲ့ website ကကျတော့သူက feature ကတော့နည်းတယ်ဒီကောင်ဘယ်နေရာမှာသုံးလဲဆိုရင်ကျွန်တော်တို့က color နှစ်ခုရှိတယ်ဟုတ်ပြီနော်ကိုတိထားတဲ့ color နှစ်ခုရှိတယ်အဲ့ဒီ color နှစ်ခုရဲ့ဒီမှာ blend mode ပေါ့ color တစ်ခုကနေတစ်ခုကိုပြောင်းတဲ့အခါမှာဂျားတဲ့က step by step လေးကိုကျွန်တော်တို့ရဲ့ design မှာသုံးကျင်တယ်ဆိုရင်ဒီ website မှာရှိတဲ့ color kit ဆိုတဲ့ website မှာသွားရှာပြီးတော့အဲ့ဒီ color နှစ်ခုရဲ့ blend mode ကိုရှာလို့ရတယ်ဒါဆိုရင်သူကဒီမှာရှိတဲ့ color နဲ့ဒီဘက်ဘေးမှာရှိတဲ့အဝါရောနှစ်ခုရဲ့ blend mode color ကိုဒီမှာပြပေးထားတာ step ကိုကျွန်တော်တို့က14လောက်ထားတယ်ဟုတ်ပြီနော်14ကိုကျွန်တော်တို့က short ကြည့်မယ်တွေ့ပြီနော်ဒီပုံစံမျိုးလေးပေါ့ဒါဆိုရင် step 3 4 3အပုံစံကျွန်တော်တို့က color blank color ကိုသုံးချင်တယ်ဆိုဒီမှာယူလို့ရတယ်အဲတိုင်းပဲကျွန်တော် color တစ်ခုကိုထည့်ပြီးတော့ကိုရွေးလိုက်တဲ့ color ရဲ့ shade တွေ and tint တွေကိုသုံးချင်တယ်ဆိုလဲဒီမှာရှိတဲ့ shade and tint ဆိုတဲ့ကောင်လေးကိုနှိပ်လို့ရတယ်ဟုတ်ပြီနော်ပြီးတော့ကျွန်တော်တို့ဒီမှာ export နှိပ်လိုက်မယ် SVG format ဆိုရင် SVG နဲ့နှိပ်လိုက်မယ်ဆိုရင်သူက SVG file အနေနဲ့ down သွားလိမ့်မယ်ဟုတ်ပြီနော်အဲ့ဒီ down ထားတဲ့ SVG file ကိုကျွန်တော်ကဘာလုပ်လိုက်အောင်ပဲလဲဆိုရင် AI ဖြစ်ဖြစ် Photoshop ထဲမှာ import လုပ်လိုက်ပြီဆိုရင်တန်းသုံးလို့ရသွားမယ်နားလည်မယ်နော်ဒီ website လေးရတယ်သုံးရလွယ်ပါတယ် Okay color hand ဆိုတဲ့ website လေးကကြတော့ကျွန်တော်တို့ဒီမှာဆိုရင်သူက color ပေါ့ popular ဖြစ်တဲ့ color လေးရွေးလို့ရတယ်ဒီလမှာ popular ဖြစ်ဆုံး color တွေ social media design မှာ popular ဖြစ်ဆုံး color တွေ Okay အဲ့လိုမျိုးရွေးတဲ့ဟာတွေရှိတယ်ပြီးတော့ကျွန်တော်ဒီမှာ neon light အတွက်ဘယ်လို color မျိုးတွေရှိမလို့ gold အတွက် light အတွက်ဟုတ်ပြီနော် warm cold summer Okay ကျွန်တော် neon တစ်ချက်ကြည့်ကြည့်မယ် neon light အတွက် color လေးတွေဘယ်လိုရှိမလဲဆိုရင်Okay ဒါဆို neon light အတွက်သက်ဆိုင်တဲ့ color group လေးတွေရမယ်အဲ့ဒီ color လေးကိုကျွန်တော်တို့ကဒီမှာ color သူကသူ့ရဲ့သက်ဆိုင်တဲ့ code လေးလည်းပါပြီးသားဟုတ်ပြီနော်ကျွန်တော်တို့ဒီကောင်ပေါ်တစ်ချက်နှိပ်လိုက်မယ်ဆိုရင်ခုလိုမျိုးပြတယ်ဟုတ်ပြီနော်ပြရတဲ့အခါမှာကျွန်တော်တို့က image ဆိုတဲ့ဟာကိုနှိပ်ပြီးတော့ download ဆွဲလိုက်လို့ရတယ်ဒါမှမဟုတ်ဒီအောက်မှာရှိတဲ့ code လေးတွေကို copy ယူပြီးတော့ color wheel ထဲမှာ direct paste လုပ်ပြီးတော့လည်းအသုံးပြုလို့ရတယ်ဟုတ်ပြီနော်ဒီ website လေးလည်းကောင်းပါတယ် Okay ဒီကောင်လေးကြည့်မယ်ဒီကောင်လေးကကြတော့ကျွန်တော်တို့ဒီမှာ color code တစ်ခုကိုကျွန်တော်တို့ကထည့်ပေးရမယ်ဟုတ်ပြီနော် color code တစ်ခုထည့်ပေးရမယ်ဒီမှာကျွန်တော်တို့ color code တစ်ခုထည့်လိုက်မယ်ထည့်ပြီးသွားပြီဆိုရင်သူက search နှိပ်လိုက်မယ်ဆိုရင်အဲ့ဒီ color နဲ့ဆိုင်တဲ့သူက preset လေးတွေကြာပေးတယ်ဟုတ်ပြီနော်ဒီမှာ mono complementary RT trait ဟုတ်ပြီနော်အဲ့လိုမျိုး color လေးပြပေးလိမ့်မယ် Okayဒီကောင်လေးထားလိုက်ပါနောက်ဆုံးကျွန်တော်တို့ကအလွယ်တကူသုံးလို့ရတာကြတော့ Adobe Color ဆိုတဲ့ website ရှိတယ် Adobe Color ကြတော့ကျွန်တော်တို့ Adobe ရဲ့ official product ဖြစ်တယ်အဲ့ဒီ product မှာကျွန်တော်တို့ကကို color တစ်ခုထည့်လိုက်မယ်ပေါ့ဟုတ်ပြီနော် color code တစ်ခုထည့်လိုက်မယ် color code တစ်ခုထည့်ပြီးတော့ကျွန်တော်တို့ကဒီမှာ enter နှိပ်လိုက်မယ်ဆိုရင်သူကအဲ့ဒီ color နဲ့ဒီမှာဘာလုံးမယ်ဆိုတာယူလို့ရတယ် Okay ကျွန်တော်အခုဒီ color ကိုထည့်ထားတယ်မလားဒါ main color ပဲဒီမှာကျွန်တော်စာရိုက်ထည့်လိုက်တယ်သူ့ရဲ့ monochromatic ရွေးမယ်ဆိုရင်ဒါသူ့ရဲ့ mono trait ဆိုရင်ဒါ trait complementary ဆို complementary color လေးသူဒီမှာပြပေးတယ်ဟုတ်ပြီနော် Okay square ဆိုရင်ဒီမှာ square color group လေးသူပြပေးလိမ့်မယ်ဒါကိုကျွန်တော်တို့ကဒီမှာရှိတဲ့ code လေးတွေကိုယူပြီးတော့ကိုယ့်ရဲ့ product မှာ paste လုပ်လိုက်အောင်မယ်
နားလည်မယ်နော်အဲ့ဒီမှာကျွန်တော်တို့ဒီမှာ extra thing ဆိုတဲ့ကောင်ရှိတယ် extra gradient ဆိုတဲ့ကောင်ရှိတယ် okay အဲ့ဒီ extra gradient ဆိုတဲ့ကောင်လေးကလည်းအသုံးဝင်တယ်ဒီကောင်လေးကိုနှိပ်ပြီးတော့ကျွန်တော်တို့က select define နှိပ်မယ်ကျွန်တော်တို့ခုနဓာတ်ပုံလေးပြန်ထောင်းမယ်တွေ့လားဒီဓာတ်ပုံရဲ့ gradient color ကိုသူဒီမှာထုတ်ပေးထားတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် product မှာသုံးချင်တယ်ဆိုရင်ဒီမှာရှိတဲ့ gradient 2ကိုလည်းသုံးလို့ရတယ် okay gradient အတွက်ဆိုရင်ကောင်းတာလေးကကြတော့ကျွန်တော်တို့ဒီမှာရှိတဲ့ဒီ color doubly ဆိုတဲ့ကောင်လေးကောင်းတယ်ပြီးတော့ color space ကကြတော့ကျွန်တော်တို့ဒီမှာ code တွေပါနေတော့ရှိတာပေါ့ဒါပေမဲ့ဒီကောင်ကကြတော့ down view အသိအဆင်မပြေဘူးဟုတ်ပြီနော်ဒီ colorful ဆိုတဲ့ကျွန်တော်တို့ color doubly website ရှိမယ်နောက်တစ်ခုကကြတော့ gradient နဲ့ပတ်သက်ပြီးဆိုရင်အခုကျွန်တော်ပြပြပေးတဲ့ Adobe color ရှိမယ်ဟုတ်ပြီနော်Okay Adobe color လေးကကြတော့တခြားဘာရှိသေးလဲဆိုတော့ဒီမှာ export ဆိုတဲ့ tab ထဲမှာဆိုရင်ကျွန်တော်တို့က search bar နဲ့ရိုက်ရှာလို့ရတယ် Okay ဒါဆိုရင်ကျွန်တော် Wi-Fi line လေးနဲ့ကြာနေလို့ကျွန်တော်ဒီကောင် download တာလေးလို့မပြောပြတော့ဟုတ်ပြီနော် download တာလေးကဒီမှာရှိတဲ့ကောင်လေးကိုနှိပ်ပြီးတော့ရတယ် sign in ပိုင်းလုပ်ခိုင်းနေဆိုရင်ကျွန်တော်ရိုးရိုး Google account နဲ့ sign in လုပ်လို့ရတယ်ဒီရှေ့မှာပြထားတဲ့ software တွေကကြတော့ကျွန်တော်တို့ sign in တွေပါလေဘာမှလုပ်เสียမလိုဟုတ်ပြီနော် Okay ဒါဆိုရင်ဒီ website လေးကိုကျွန်တော်အောက်က description မှာလည်းထည့်ပေးထားမယ်လေ့လာကြည့်ပါကျွန်တော်တို့ graphic design သုံးရပြီးတဲ့အခါမှာ color ရွေးတာလေးကတော်တော်အရေးပါတာဖြစ်တဲ့အတွက်အဒီ color နဲ့ပတ်သက်ပြီးတော့လည်းတေချာလေ့လာထားကြပါကျေးဇူးတင်ပါတယ်